ားလုံးနဲ့ need to ဖုန်းစစ်ကာလာမှာအိမ်မှာပဲနေပြီးတော့ဖြတ်တန်းနေရပါတော့။ဘာလို့လုပ်ပြီးတော့ဖြတ်တန်းလဲဆိုရင်အဲစောစအိမ်ထဲစောထားရဲပြီးလို့ရှိရင်မနက်စောစောပေါ့ကောက်လို့ဖြစ်တယ်။အဲကြာလို့ရှိရင်စာအုပ်တွေဖတ်တယ်၊ရုပ်ရှင်တွေကြည့်ရဲပြီးတော့ဒီ COVID ကြာလို့ရှိရင်လောရမယ့်အလုပ်တွေအတွက်ကြိုးပြီးတော့ပြင်ဆင်တာလေးရှိပါတယ်။ပြီးတော့ director တို့ဒီ script writer တို့နဲ့လည်းဒီ room meeting လေးလုပ်ပြီးဆွေးနွေးရအောင် discussion လုပ်တာလေးအဲ့လိုဖြစ်ပါရှင့်။အာအိမ်ထဲမှာပဲနေတာဒီဇက်တိုက်ပေါ့နော်အာ9ရက်6ရက်လောက်ရှိလာတဲ့ခါကျရင်နည်းနည်းလေးစပြီး depression ဝင်တာလေးရှိရပါတော့ကိုလုံးချင်တာလေးမလုံးရတဲ့ခါကျတော့အာအဲ့လိုလေးရှိရဲဒါပေမဲ့လည်းအဲကောင်းတဲ့ဘက်ကနေပြန်ပြီးတော့ positive thinking တွေပြန်တွေးရဲပြီးတော့ကိုဘာတွေလုပ်မလဲကိုတက်ကိုဘာအကျိုးရှိမလဲပေါ့နော်အဲဒီ online course တွေပဲတက်မလားဒါမှမဟုတ်လို့ရှိရင် YouTube ကပဲလေ့လာမလားဆိုပြီးတော့အဲ့အလေးလေးလုပ်ဖြစ်ပါတယ်ဟုတ်ညီမကမန္တလေး motorism နဲ့ကြောင်းပြီးထားရပေါ့နော်ပြီးတော့ Bangkok မှာတစ်နှစ်ခွဲလောက် MBA ပြီးထားပါတယ်အခုလည်းရှိပြောပါအဲမလည်းပြောရရင်တော့အားလို့အားမရဖြစ်တယ်ပေါ့နော်တကယ်ကြောင်းလဲပြီးပြီးဒီချာဒီဇိုင်းမမတ်လုပ်တော့မယ်ဆိုရင်ချိန်ကြမှာပေါ့နော်နည်းနည်းလေးပဲလုပ်လိုက်ရတယ်လုပ်ပြရမယ်ဒီကိုဗစ်က first wave ဖြစ်တယ်ပြီးတော့အဲအိမ်ပြန်ပြီးတော့မင်းမျိုးပြန်ပြန်နားလိုက်ရပါပေါ့နော်ပြီးတော့ second wave ချက်ဖြစ်တယ်ဆိုတော့နည်းနည်းရောဟာသွားတယ်ဒါပေမဲ့လည်းဒါအားလုံးရဲ့ need to ဒီကိုဗစ်ဆိုရဲအကက်ယောဂါကြီးကျော်လွှားနေရတဲ့အချိန်ဆိုတော့အဲအားမွေးထားပါတယ်ပေါ့ဟုတ်ညီမ first wave တော့တော့အရင်ကြောက်ခဲ့ပေါ့နော်ဒီယောဂတည်တည်ချာချာလည်းမသိဘူးဒါရန်ကုန်မှာစတွေ့ပြီဆိုတဲ့အချိန်မှာညီမချစ်ချင်းမဲ့အဲအနေတန်တယ်ပေါ့နော်မင်းမျိုးပြန်နေမိသားစုနဲ့ပဲအတူတူနေရဲဖြတ်တန်းနေပေါ့နော်ဒါပြီးတော့ညီမဒီ second wave မဖြစ်ခင်အာတလားလောက်ကျတော့ညီမရန်ကုန်ပြန်ရောက်ကဲပြန်ရောက်ပြီးအလုပ်တွေလုပ်ဖို့အတွက်ပြန်စ run နေပေါ့နော် run ပြီးတော့ covid second wave ကပြန်ထပ်ဖြစ်တယ်ထပ်ဖြစ်တဲ့အချိန်မှာတော့ညီမအာဆုံးဖြတ်ချက်ချရတယ်ညီမပြန်လိုက်လို့ရှိရင်လည်းဒီ3-4 လလောက်ကအနည်းဆုံးကြာသွားမယ်ပေါ့နော်ပြန်လာလို့ကြားဖို့လွယ်ဘူးပေါ့နော်ဆိုတော့ညီမကဒီမှာပဲကိုလောအမေအလုပ်တွေအတွက်ကြိုပြီးတော့ပြင်ဆင်မယ်အဖြတ်တန်းမယ်ဆိုပြီးတော့တည်တည်ချာချာလေးဆေးဖြောင်းနေမယ်ဆိုပြီးတော့ဒီပါတွေကိုခွင့်တောင်းရတယ်ပေါ့နော်ဆိုတော့ညီမမိသားစုအတွက်ကြာတော့ညီမအရန်တကူကောင်းဆန်လာပေါ့နော်သူတို့ကစိတ်ကိုပဲအရန်ကောင်မှာဒီ case တွေကအရန်များရဲဆိုတော့သူတို့စိတ်ပဲဒါပေမဲ့ညီမကတကူကောင်းဆန်လက်ဆန်နဲ့ဆက်ဆန်လိုက်တယ်ပေါ့နော်။ကောင်းလဲပါတယ်ဆိုတော့ဒါမဲ့ကိုတည်တည်ချာချာ safe အောင်တော့နေပါမယ်။အမျိုးပိုက်ကိုအာစိတ်ဟိုစိတ်ပူရတဲ့အနေအထားမျိုးမထားဘူးပေါ့နော်။တကယ်ကိုအာလုံခြုံတဲ့အိမ်မှာပဲနေရဆိုတဲ့အကြောင်းရောပြီးတော့အဲ view site တယ်ဆိုတဲ့အကြောင်းရောတည်တည်ချာချာပြောပြထားတယ်ဆိုတော့အာကောင်းပါတယ်တမီလေးကိုသူတို့လက်လျှော့လိုက်ရတယ်ပေါ့။ကဲအခုညီမဒီတရုတ်ဆောင်ဘက်ဆိုတော့လေတရုတ်ဆောင်ဘက်ကိုပဲအားဆိုင်ပြီးတော့အဲဒီ master class လို့ပါလို့ညီမတက်နေရလေးရှိတယ်ပြီးတော့နောက်ထပ်လည်းဒီဟိုအဒီမြန်မာနိုင်ငံမှာလုပ်မဲ့ဟိုကိုလွန်မိုးလို့လုပ်မဲ့ဒီ acting နဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့ course လည်းတက်ဖို့ရှိတယ်အဲအဲ့ဟာလေးရှိတယ်အဲကျန်တာကတော့ညီမထုံးစံတိုင်းလုပ်နေရ workout တွေအစားအုပ်ဖတ်တာတွေကတော့အလုပ်အများတန်းလုပ်သွားမှာပါဟုတ်အာကိုဒီဖန်ဆိုနေရတော့အလုံးလုံးပြီးခဲ့ရပါတော့ဒီအကိုရင်းနဲ့ခင်ပါရဲ့အာဒီကိုဗစ်ပြီးသွားရင်လည်းဒီကိုဆိုင်နဲ့ရိုက်ဖို့စီမီစိတ်ရှိရပါတော့ဟောအဲ့ဒါလည်းတော့ပုံဖြစ်နေရဲ့ဒီကိုဂျီဖန်နဲ့တချင်ရလဲဒါထွက်မယ်ဆိုမှပါတော့နောက်ဆုံးပိုင်နယ် edit time မယ်ဆိုမှဒီ second wave ကထပ်ဖြစ်တယ်ဆိုတော့ဒါမဲ့သူတို့ဘယ်လိုလုပ်ကြမလဲဒီ zoom meeting နဲ့ပဲဒီ final edit ကိုထိုင်ကြမလားတော့မသိဘူးအာဒါမဲ့တည်ကြရဲထွက်တော့မယ်ဟုတ်ပြောချင်လဲဆိုထွက်လာပါပဲကြည့်ပေးပါဘောဝေဖန်ပေးပါဘောဟိုကိုဆိုင်တချင်းပါဆိုတော့နည်းနည်းလေးကကစားတဲ့ကောင်မလေးဆိုတော့နည်းနည်းမဟုတ်စရာကောင်မထင်ဘူးကိုဂျီဖိုက်တချင်းပါဆိုတော့နည်းနည်းတနာစရာကောင်မထင်ဘူးဆိုတော့ထွက်လာကြည့်ပေးပါဘောအာညီမဒီကိုဗစ်ကြားတိုင်းမှာပေါ့နော်ညီမကလာပြီးတော့အဲကန်လန်းတဲ့အလုပ်လေးရှိပါတယ်ဒါပေမဲ့ဒီကိုဗစ်ဖြစ်နေရဆိုတော့မတိကြသေးဘူးပေါ့နော်အဲတိကြရင်တော့တိကြပြပြပေးပါမယ်နောက်ထပ်တစ်ခုကကြောင့်ညီမ short film လေးရိုက်ဖို့ရှိပါတယ်ပေါ့နော်အဲဟာလေးကလည်းအဲတကယ်ရိုက်မယ်ဆိုမှဒီ second wave ဖြစ်နေရပေါ့နော်သူကတကယ်နည်းနည်းညင်သွားရင်တော့ဒီ short film လေးတိကြလေးအာထွက်လာဖို့ရှိပါတယ်အဲကြရင်လည်းဟိုဝေဖန်ပေးပါအောင်လို့လုံးဝဟိုထူးထူးခြားခြား character လေးဖြစ်မှာပါလို့ဟုတ်quarantine ဝင်နေရဲ့သူတွေကိုလည်းပြောချင်ပါရဲ့ပေါ့နော်အစိတ်တမကြဖို့ပြန်ပြီးတော့အားမွေးဖို့ညီမမိတ်ဆွေရမ်းမှလည်းရှိရဲ့ပေါ့နော်တကယ်ဒီကေ positive ဖြစ်ပြီးတော့ဒီကေသူတွေ quarantine ဝင်နေရတယ်တကယ်ဒီရောဂါကိုကျင်းဆိုင်နေရအောင်ဆိုတော့ညီမဒီနေ့ကနေပြီးတော့အားပေးချင်ပါရဲ့ဒီဆိုင်မှာကြော်လာပါပေါ့နော်အားမွေးပါအခုခါကောင်းနေပါလို့ပြောချင်ပါတယ်ဟုတ်
အဖေရဲ့ပိသက်တွေကိုအများကြီးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဒီထက်လည်းပူးကျူးစားပါမယ်ကိုဗစ်ပြီးသွားလို့ရှိရင်မျက်စိရှိကိုဆက်ရောက်လာပါမယ်လို့ဟုတ်ပြောချင်ပါတယ်